င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်တုံးကနေတင်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ12ရက်နေ့မှာကြာရောက်တဲ့ဝင်းနေရှင်ညကတော့စကိုင်းမြို့မှာမောင်မင်းယူဝေမန္တလေးမြို့မှာခင်မြင့်မြင့်ညွန်ရန်ကုန်မြို့မှာမခွေဇာရင်မန္တလေးမြို့မှာမောင်တေတာလိုက်ကော်မြို့မှာလူစီမိုရင်နောက်ခန်းကြီးမှာဦးတီဗီခေါင်ဖုံမန္တလေးတောင်ဝင်းမှာတော်တမ်းမင်းပင်တရာမှာနန်းအေးလိုင်းတို့ပဲဖြစ်ပါတယ်ဒီကနေ့မတ်လ12ရက်နေ့မှာကြာရောက်တဲ့ဝင်းနေရှင်များကြည့်ရှုနာစဉ်အပေးနေကြသူများအားလုံးပေါ်အဖဖရာသခင်ရဲ့ကောင်းကြီးတော်များစတဲ့တဘူတူ၍ခံစားရပါသေးကြောင်းအရှတ်သမားတရားမြန်မာပိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်းပြီးတည်တန်ရှင်နိနေတိဆိုထားတဲ့ဂျေဇူးတော်များရဲ့မိခင်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်
ာရင်းကာလာတတိယတနင်္ဂနွေနေ့ရှင်ဟောဧဝံဂေလိကျမ်းအခန်းကြီးလေးအခန်းငယ်5မှ42တိုင်းထိုကာလ၌ယေရှုသည်ယာကုပ်ကမိမိ၏သားဂျိုးဆက်အားပေးခဲ့သောမြေခွက်အနီးရှိစိခရာအမည်ရှိသောဆာမာရိယာမြို့သို့ရောက်တော်မူ၏ထိုနေရာ၌ယာကုပ်၏ရေတွင်ရှိ၏ယေရှုသည်လည်းခကြီးပန်းလာသောကြောင့်ထိုရေတွင်းဤဘေးတွင်ထိုင်တော်မူ၏ထိုအချိန်ကမွန့်တဲ့ချိန်ဖြစ်၏ဆမာရိယာမြို့သမီးတို့သည်ရေခတ်ရန်လာသောအခါယေရှုကငှားအားတောက်ရန်ရေပေးပါဟုသူမအကိုမိန်တော်မူ၏အကြောင်းမူကားကိုတော်၏တပည့်တော်တို့သည်စားစရာဝယ်အံ့သောငါမြို့ထဲသို့သွားကြသောကြောင့်ဖြစ်၏ဆမာရိယာအမျိုးသမီးသည်ယူလူမျိုးတို့ဖြစ်သောသင်သည်အဖေကြောင့်ဆမာရိယာမြို့သမီးတူဖြစ်သောကျမထံမှတောက်ရည်ကိုတောင်းပါသည်ဟုကိုတော်အားပြောလေ၏အကြောင်းမူကားဂျူးလူမျိုးတို့သည်ဆမာရိယာလူမျိုးနှင့်ဆက်ဆံခြင်းလုံးဝမပြုကြသောကြောင့်ဖြစ်သည်ယေရှုကသင်သည်ဖျားသခင်၏စုကျေးဇူးတော်ကို၎င်းငါအားတောက်ရန်ရည်ပေးပါဟုသင်ကိုငါပြောဆိုတော်သူသည်မိသူဖြစ်ကြောင်းကို၎င်းသိခဲ့ပါလင်ထို့သူထံမှသင်တောင်းခံ၍သူသည်လည်းတင့်အားအသက်ရည်ကိုပေးလိုက်မည်ဟုမိန်တော်မူ၏မြို့သမီးကလည်းတင့်၌ရေခတ်เสียလည်းမပါရေတွင်သည်လည်းနှက်ပါ၏တို့ဖြစ်လျင်တင့်သည်အသက်ရည်ကိုမိတိနေရာမှမရနိုင်ပါမည်နီတင့်သည်အကျွန်တို့၏အဖရာကုတ်ထက်ကြီးမြတ်ပါသလောသူသည်ဤရေတွင်ကိုအကျွန်တို့အားပေးခဲ့၍သူကိုယ်တိုင်နှင့်သူ၏သားသမီးများတိရစ္ဆာန်များသည်ဤရေတွင်မှရေကိုတောက်ခဲ့ကြသည်ဟုကိုရောအားပြန်ပြောလေ၏ယေရှုကလည်းအရေကိုတောက်သောသူသည်နောက်တစ်ဖန်ရေငတ်လက်ယုံမီငါပေးမည့်ရေကိုတောက်သောသူသည်ကမိတိအခါမျရေငတ်လက်မည်မဟုတ်ငါပေးမည့်ရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအဖို့စီးထွက်လာသောစံရည်ဖြစ်လိမ့်မည်ဟုသူမအားမိန်တော်မူ၏မြို့သမီးကလည်းသခင်ကျွန်မသည်ရေမငတ်စေရန်နှင့်အရက်တို့ဒီလာမခတ်စီရန်ကျမအားထိုရီကိုပေးတော်မူပါဟုတောင်းလျှောက်လေ၏ယေရှုကလည်းသွားတော့တင်းဤခင်မွန်းကိုခေါ်၍ဤနေရာသို့ပြန်လာတော်ဟုသူမအားမိန်တော်မူ၏အမျိုးသမီးကလည်းကျမ၌ခင်မွန်းမရှိပါဟုပြန်လျှောက်လေ၏ယေရှုကလည်းခင်မွန်းမရှိပါဟုတင်းဆိုသောစကားသည်မှန်ပေ၏အကြောင်းမူကားတင်း၌ခင်မွန်း၅ယောက်ရှိခဲ့လေပြီယခုတင်နှင့်နေတော်သူသည်လည်းတင်ဤခင်မောမဟုတ်သောကြောင့်တင်ပြောသောဤစကားသည်မှန်ပေသည်ဟုသူမအားမိန်လေ၏မြို့သမီးကသခင်ကိုတော်သည်ပရောဖက်ဖြစ်ကြောင်းကျမသိပါပြီအကျွန်ုပ်တို့ဘိုးဘေးသည်ဤတောင်ပေါ်တွင်ဝတ်ပြုကိုကွယ်ခဲ့ကြပါသည်သို့တော်တင်တို့ဂျူးလူမျိုးများကယေရုရှလင်မြို့တည်သာဖျားသခင်ကိုဝတ်ပြုကိုကွယ်ရာနေရာဖြစ်သည်ဟု၍ဆိုကြသည်ဟုလျှောက်လေ၏ယေရှုကအချင်းမျိုးသမီးငါကိုယုံကြည်တော်ခမည်းတော်ကိုဤတောင်ပေါ်၌လည်းမဟုတ်ယေရုရှလင်မြို့၌လည်းမဟုတ်ဘဲတင်တို့ကိုကိုယ်ဝတ်ပြုသည်အချိန်ကာလရောက်လာလိမ့်မည်တင်တို့သည်ကိုမတိသောအရာကိုကိုကိုယ်ဝတ်ပြုကြ၏ငါတို့သည်ကိုတိသောအရာကိုဝတ်ပြုကိုကိုယ်ကြ၏အကြောင်းမူကားကဲ့တင်ခြင်းသည်ဂျူးလူမျိုးများအဖြစ်ရောက်လာ၏သို့သောဟုတ်မှန်စွာကိုယ်ွယ်သူတို့သည်ခမည်းတော်ကိုဝိညာဉ်တော်အဖြစ်၎င်းတမန်တော်အဖြစ်၎င်းကိုယ်ွယ်ဝုပြုမိအချိန်ကာလယခုပင်ရောက်လေပြီအကြောင်းမူကားခမည်းတော်သည်မိမိအားဤသို့ကိုယ်ွယ်ဝုပြုသောသူများကိုအလိုရှိတော်မူ၏ဖျားသခင်သည်ဝိညာဉ်တော်ဖြစ်တော်မူ၍ကိုတော်ကိုကိုယ်ွယ်ဝုပြုသောသူတို့ကို၎င်းဝိညာဉ်တော်အဖြစ်၎င်းတမန်တော်အဖြစ်၎င်းကိုယ်ွယ်ဝုပြုရမည်ဟုမိန်တော်မူ၏ထို့အမျိုးသမီးကလည်းခရစ်တော်ဟုခေါ်သောမစီယာကြွလာမည်ကိုကျွန်မသိပါ၏ကိုတော်ကြွလာတော်မူသောအခါအရာခတ်သိမ်းတို့ကိုအကျွန်ုပ်တို့အားဖော်ပြတော်မူပါလိမ့်မည်ဟုကိုတော်အားလျှောက်လေ၏ယေရှုကလည်းသင်နှင့်စကားပြောနေသောငါသည်ထိုသူပေသည်ဟုမိန်တော်မူ၏ထိုအချိန်တွင်ပင်တပည့်တော်တို့ပြန်လာကြ၍ကိုတော်သည်ဆာမာရိယာမြို့သမီးနှင့်စကားပြောဆိုနေသည်ကိုအံ့ဩကြလေ၏သို့သောမိသူကားမျှကိုယ်တော်မိတိအရာကိုလိုရှိတော်မူသည်။သူမနှင့်အဘယ်အကြောင်းအရာကိုပြောဆိုတော်မူသည်ဟု၍
မမေးကြကြည်ထိုအမျိုးသမီးသည်လည်းမိမိရေအိုးကိုထားခဲ့၍မြို့တွင်းသို့ဝင်သွားပြီးလျှင်သူတို့အားကျမပြုခဲ့သောအမှုအရာတို့ကိုကျမအားပြန်ပြောပြသောသူကိုလာ၍ကြည်ကြလော။ဤသူသည်ခရစ်တော်ပင်ဖြစ်သည်ဟုဆိုလျက်သူတို့သည်မြို့တွင်းမှထွက်လာကြ၍အထံတော်သို့လာကြ၏။ထိုအချိန်၌တပည့်တော်တို့ကရာဘီအစအစာသုံးဆောင်တော်မူပါဟုပြောကြ၏။သို့သောကိုယ်တော်ကငှ၌တင်တို့မတည်သောအစအစာရှိသည်ဟုသူတို့အားမိန်တော်မူ၏။တပည့်တော်တို့ကလည်းတစုံတယောက်ယောက်သည်ကိုတော်အတွေ့စားတရားပို့ထားသည်ဟု၍ချင်းချင်းမြည်မြန်းကြ၏။ယေရှုကငှကိုဆေလွတ်တော်မူသောရှင်အလိုတော်ကိုဆောင်ရွက်ခြင်းနှင့်ထိုအရှင်အမှုတော်ကိုပြည့်မြောက်စေခြင်းသည်ငါ၏အစာပင်ဖြစ်သည်။ယခုအချိန်မှစ၍လေးလလွန်မှသာစဘာရိတ်သိမ့်ခြင်းရောက်လိမ့်မည်ဟုသင်တို့ဆိုခဲ့ကြသည်မဟုတ်လား။သင်တို့အားငါအမှန်ဆိုသည်ကစဘာရိတ်သိမ့်ရန်အတွက်လက်ကွင်းများသည်ယခုပင်ရင့်မဲ့လေသည်ကိုသင်တို့လှမ်းမြော်၍ကြည်ကြလော။စဘာရိတ်သိမ့်သောသူသည်လောကကိုရရှိ၍ထာဝရအသက်ဖို့အတိအနံကိုစုသိမ့်လေ၏။ထိုမှသာမျိုးကျဲသောသူနှင့်စဘာရိတ်သောသူတို့သည်အတူတကွဝမ်းမြောက်နိုင်ကြလိမ့်မည်ဖြစ်၏။အကြောင်းမူကားတူဦးကမျိုးကျဲ၍အခြားတူဦးကရိတ်သိမ်းသည်ဟုသောဆိုယိုတကားသည်ဤနေရာ၌မှန်ကန်တင့်မြတ်ပေ၏။တင်တို့မလုဆောင်ခဲ့သောအရက်၌ရိတ်သိမ်းစီခြင်းငှာတင်တို့ကိုငါစေလို့၏။အခြားသောသူတို့သည်လုဆောင်ခဲ့ကြပြီ။တင်တို့သည်သူတို့၏အလုပ်ကိုပါဝင်လုဆောင်လေပြီဟုမိန်တော်မူ၏။သူသည်ကျမပြုခဲ့သောအမှုအရာတို့ကိုကျမပြန်လည်ပြောပြခဲ့သည်ဟုသက်သေခံသောအမျိုးသမီး၏စကားကြောင့်ထိုမျိုးမှဆာမာရိယလူမျိုးများစွာတို့သည်ကိုရော့ကိုယုံကြည်ကြ၏။အကြောင်းမူကားဆာမာရိယလူမျိုးတို့သည်အထံတော်သို့ရောက်လာကြသောအခါမိမိနှင့်အတူခိတ္တနေတော်မူမည်အကြောင်းကိုရော့ကိုတောင်းပန်ကြ၏။ကိုရော့သည်လည်းထိုရက်၌ရက်အနှဲငယ်နေတော်မူ၏။ကိုယ်တော်၏နှုတ်တော်ထွက်စကားကြောင့်ပုံမူများပြားသောသူတို့သည်လည်းကိုတော်ကိုယုံကြည်လာကြသည်ဖြစ်၍သူတို့ကအမျိုးသမီးအားယခုငါတို့သည်သင်၏စကားကြောင့်ယုံကြည်ကြခြင်းမဟုတ်တော့ပေ။အကြောင်းမူကားငါတို့ကိုယ်တိုင်ကြားနာခဲ့ကြလေပြီဖြစ်၍ကိုတော်သည်ဤလောက၏ကတည်ရှင်အစစ်မှန်ဖြစ်တော်မူကြောင်းငါတို့သိလေပြီဟုမိန်တော်မူ၏။ဤသည်ကယေရှုခရစ်သုခေ၏မြတ်သောဧဝံဂေလိတရားတော်ပဲသည်ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့ဝါရင်းကာလတတိယတနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်ယောဟန်အခန်းကြီး၄အခန်းငယ်၅မှ၄၂ထိဖြစ်ပါတယ်။ယနေ့ဖတ်ရတဲ့ဧဝံဂေလိကျမ်းစာမှာယေရှုဖျားရှင်ကစာမာရိတန်အမျိုးသမီးနဲ့ရေတွင်းမှာလမ်းကြုံလို့စကားပြောတဲ့အကြောင်းဖတ်ရပါတယ်။ယေရှုဖျားရှင်တို့လူဂျူးလူမျိုးတွေကဂျူးမစစ်တဲ့ကာဗျားတွေဖြစ်တဲ့စာမာရိတန်လူမျိုးတွေကိုဝိုင်းပယ်ထားကြပါတယ်။ဒါအပြင်အဲ့ဒီစာမာရိတန်အမျိုးသမီးကအပြစ်ရှိတဲ့သူနာမည်ပြည့်ရှိတဲ့သူတယောက်လည်းဖြစ်ပါတယ်။ဘဲဂုံအသေးရှိတဲ့ဂျူးအမျိုးသားကမှဒီလိုအမျိုးသမီးနဲ့လူမြင်ကွင်းမှာစကားပြောလို့မရှိကြပါဘူး။ဒါပေမဲ့ယေရှုဖျားရှင်ကတော့ဘဲလိုအခြေအနေမျိုးမှာပဲရောက်နေပါစေအပြစ်ရှိတဲ့သူတွေကိုခွင့်လွှတ်ပြီးဘဝတိတ်ကိုခေါ်ဆောင်နိုင်ဖို့အပြစ်သားတွေနဲ့အယောတဝင့်နေပါတယ်။ကျွန်တော်တို့လည်းဖျားသခင်ရဲ့ချစ်ခြင်းမေတ္တာကိုလူတိုင်းသိရှိခံစားရပြီးပြောင်းလဲလာစေဖို့အတွက်အပေခံနာမည်ပြည့်ရှိတဲ့လူတွေနဲ့တခေစုလို့စကားပြောရရပါမယ်။တခေစုကရေတောင်းတာကိုစာမိုက်တန်အမျိုးသမီးကသင်ကဂျူးလူမျိုးကျမကစာမိုက်တန်လူမျိုးဘာဖြစ်လို့စကားလာပြောတာလဲလို့ပြောလိုက်ပါတယ်။ဒီခါယေရှုဖျားရှင်ကသင်စီကိုအခုရေတောင်းနေတဲ့သူကဘယ်သူလဲဆိုတာသင်သိတယ်ဆိုရင်သင်ကတောင်သူစီကရေပြန်တောင်းပါလိမ့်ဦးမယ်။သူကလည်းသင်ကိုအသက်ရေပေးပါလိမ့်မယ်လို့မိန့်တော်မူတဲ့အခါ
အမျိုးသမီးကနေတိုင်းတောက်နေကြရိုးရိုးရေအောင်မေးပြီးတင့်မှာရေခတ်เสียလဲမပါဘဲနဲ့ဘယ်လိုလုပ်အသက်ရေကိုပေးနိုင်မှာလဲတဲ့ယေရှုဖျားရှင်မိန့်တော်မူတဲ့အသက်ရေဆိုတာကကိုယ်ကာယအတွက်နေတိုင်းတောက်နေတဲ့ရိုးရိုးရေမဟုတ်ပါဘူးကိုယ်ကာယအတွက်တောက်နေကြရေကတောက်ပြီးရင်လဲနောက်တစ်ခါရေငတ်လေဦးမယ်ငါပေးတဲ့ရေကိုတောက်တော်သူဒီကမြည်သည့်အခါမြရေငတ်လိမ့်မည်မဟုတ်လို့မိန့်တော်မူပါတယ်ကျမ်းစာထဲမှာလူကဖျားသခင်ကိုတောင်းတတတ်တဲ့စိတ်ဆန္ဒကိုပေါ်ပြရေးသားတဲ့အခါမှာလူတွေကရေငတ်တယ်လို့ဖျားသခင်ကိုလည်းစာငတ်တောင်းတကြပါတယ်စာလံကျမ်းအခန်းကြီး36အခန်းငယ်9မှာဖျားသခင်ဟာအသက်ဆန်းရည်ဖြစ်တော်မူကြောင်းရေးသားထားပါတယ်လူကိုယ်ကာယကရေငတ်တတ်ကြတယ်လို့လူဝိညာဉ်ကလည်းသူ့ကိုဖန်ဆင်းတဲ့ဖျားသခင်ကိုတောင်းတကြပါတယ်လူဝိညာဉ်အတွေ့လိုအပ်နေတဲ့အသက်ဆန်းရည်ကိုယေရှုဖျားရှင်ကသာပေးစွမ်းနိုင်ပါတယ်လူကိုယ်ကာယအတွက်စာငတ်တဲ့အခါကိုယ်ကာယကိုအငတ်မထားကြပါဘူးစားတော့ကြတယ်မဟုတ်ဘူးလားအဲ့ဒီလိုပါပဲဝိညာဉ်ကဖျားကိုစာငတ်တောင်းတနေတာကိုဒီအတိုင်းပြစ်မထားရပါဘူးလောကလူတွေအများစုကကိုယ်ဝိညာဉ်ကဖျားသခင်ကိုစာငတ်နေမှန်းမရိပ်မိကြပါဘူးအလုတ်ရှုပ်နေကြလို့စိတ်ရှုပ်နေကြလို့သတိမထားမိကြပါဘူးသူတို့ကသာမရိပ်မိတာဖျားသခင်ကိုလိုအပ်နေတယ်ဆိုတာလက္ခဏာပြနေတာပါပဲအလိုလိုရင်းစိတ်တိုးနေတယ်ကိုမစားစရာတောက်စရာနေစရာရှိတယ်ဒါပေမဲ့လည်းအလိုလိုရင်းစိတ်ပြက်နေတယ်စိတ်အလိုမကျဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့အစပင်ရင်ဖျားသခင်ကိုယ့်ရဲ့နောက်ဆုံးပန်းနိုင်ဖျားသခင်ကိုမျက်ွယ်ပြုတ်ထားလို့ကိုဟာကျိုးပြက်နေတဲ့လေဒီကွန်လို့စောက်တီးရမရဖြစ်နေမှာပဲဒါကြောင့်ဝိညာဉ်ခွန်အားရှိနိုင်ဖို့ယေရှုဖျားရှင်နဲ့ပေါင်းဆက်ပါသူရဲ့နှုတ်တော်ထွက်စကားကျမ်းစာကိုစဉ်းစားဆင်ခြင်နေထိုင်ကြင့်ကြံပါအခုစာမိုက်တန်းအမျိုးသမီးကလည်းသခင်ယေရှုကမ်းလှမ်းတဲ့အသက်ရေကိုလက်ခံလိုက်ရင်နောက်တစ်ခါရေလာခတ်ဆရာမလို့တော့ဘူးငါတော့ရေခတ်ရတာတက်တာပါပြီလို့ထင်ခဲ့ပါတယ်ကျွန်တော်တို့လည်းယေရှုဖျားရှင်ကိုလက်ခံလိုက်ရင်ဒုက္ခတွေခံထမ်းစရာမလို့တော့ဘူးလို့ထင်နေရင်မှားသွားပါလိမ့်မယ်ဒုက္ခတွေစိန်ခေါ်ချက်တွေကတော့ရှိနေဦးမှာပါပဲအေးဒါပေမဲ့ယေရှုဖျားရှင်ကိုယုံကြည်လက်ခံထားတဲ့သူဖြစ်တဲ့အလျောက်ဒုက္ခတွေကိုကျော်လွှားနိုင်တဲ့ခွန်အားကျေးဇူးတွေရနေပါတယ်ဒုက္ခကိုမျော်လင့်ချက်ကြီးကြီးခွန်အားပြည့်ပြည့်ဝဝနဲ့ကျော်လွှားနိုင်တာကိုသင်ကိုယ်တိုင်ခံစားရပါလိမ့်မယ်သခင်ယေရှုကအမျိုးသမီးရဲ့နောက်ွယ်ကအကြောင်းတွေအကုန်သိတဲ့ဖုရားရှင်ဖြစ်တာကြောင့်အမျိုးသမီးကသခင်ယေရှုကိုယုံကြည်လာစေဖို့အတွက်သူမမှာလင်းယောက်ျား၅ယောက်ရှိခဲ့ဘူးကြောင့်ပြောပြတာဖြစ်ပါတယ်။သူမကိုစိတ်ပြက်စေဖို့ပြောတာမဟုတ်ပါဘူး။သူမဘဝမှာဖုရားရှင်ကိုယုံကြည်လက်ခံစေဖို့ဒါမှဖုရားသခင်ကသူမရဲ့အပြစ်တွေကိုတစ်ခုမကြံခွင့်လွှတ်နိုင်ပြီးလူတော်မတိုးရဲလောက်အောင်အထိဘဝပြက်နေတဲ့သူကိုသူတပါးတွေအတွေ့ဖျားသခင်ကိုတတ်တည်ခံဟောပြောလာရဲစီမှာဖြစ်ပါတယ်အမျိုးသမီးကလည်းသူ့ရဲ့နောက်ွယ်ကအကြောင်းတွေပေါ်လာတာကိုစကားလွှဲခြင်းလို့တင်တို့ဂျူးလူမျိုးတွေကဖျားကိုယေရှုဇလင်မြို့မှာကိုးကွယ်တယ်ငါတို့ဆာမရိတန်လူမျိုးတွေကဖျားကိုတောင်ပေါ်မှာကိုးကွယ်တယ်လို့ပြောလိုက်ပါတယ်ဒါကိုသခင်ယေရှုကအခုလိုတရားပေးထားပါတယ်။ဖျားသခင်ကိုကိုးကွယ်ဖို့နေရာထိုင်ခင်းကအရေးမကြီးပါဘူး။ကိုးကွယ်တဲ့လူရဲ့စိတ်ထားကသာအရေးကြီးတာပါ။ဘာဖြစ်လို့လဲဆိုတော့ဖျားသခင်ဟာဝိညာဉ်တော်ဖြစ်တယ်။ကိုးကာယမရှိဘူး။နေရာထိုင်ခင်းဆိုတာကိုးကာယရှိတဲ့လူအတွေ့လောက်ပါပဲ။ဖျားကသာကိုးကာယရှိခဲ့ရင်တနည်းအားဖြင့်ပဲကိုးကွယ်ခံလို့ရမှာပေါ့။အခုတော့ဖျားသခင်ကဝိညာဉ်တော်ဖြစ်လို့နေရာတိုင်းမှာရှိနိုင်တယ်။ဒါကြောင့်နေရာတိုင်းမှာကိုးကွယ်ခံနိုင်ပါတယ်။ဖျားသခင်ကိုကိုးကွယ်ဝတ်ပြုရာမှာစိတ်ဝိညာဉ်အားဖြင့်၎င်းအမှန်တရားအားဖြင့်၎င်းကိုးကွယ်ရမယ်လို့
မိန့်တော်မူပါတယ်ဆိုလိုတာကတော့သင်ကဖျားသခင်ကိုဝိပုကိုးကွယ်တဲ့အခါဝိညာဉ်တော်ဖျားရဲ့လှုံ့ဆော်လမ်းညင်မှုအတိုင်းစိတ်ဝိညာဉ်ပါပါဝိပုကိုးကွယ်တာမှဟုတ်ရဲ့လားစိတ်မပါဘဲနဲ့သင်ကိုကာယကြီးကသာဖျားကြောင့်နဲ့ရောက်နေတာလားအမှန်တရားအားဖြင့်၎င်းကိုးကွယ်ရမယ်ဆိုတာကသင်ကဖျားဝိပုတဲ့အခါအမှန်တရားကိုလက်ဆုပ်လက်ကင်ထားနေရဲ့လားဒါမှမဟုတ်မတရားယူထားတဲ့ငွေတွေနဲ့ဖျားတဲ့ကြောင်းဆောက်လှူဒါန်းနေတာများလားအဲ့ဒါဆိုရင်ဝိပုကိုဝဲခြင်းမမြောက်တော့ဘူးကုသိုလ်မရတော့ဘူးဖျားတရားစိတ်ထားရဲ့အခြေခံဖြစ်တဲ့ကိုခြင်းစာစိတ်လေးမှမရှိရင်အကျိုးကုသိုလ်မရနိုင်ပါဘူးဘာသာသူတို့အပြစ်ရှိတဲ့လူတွေကိုခွင့်လွတ်နိုင်ဖို့ထာဝရအသက်ပေးနိုင်ဖို့တင့်ကိုဖျားခင်ကအသက်ဆန်းရည်ပေးဖို့ကံလန်းနေတာကိုလက်ခံပါသင်ဘဝဟာစောက်တီရမရဘဝပြက်နေတာကိုလည်းဖះကနားလေတယ်ဘဝတစ်ကိုပေးခြင်းနေတယ်ဒီဘဝကိုဖះနဲ့အတူဝမ်းသာအားရရှောက်လန်းစေခြင်းပါတယ်ဒါကြောင့်အသက်ဆန်းရည်ဖြစ်တဲ့ယေရှုဖះရှင်ရဲ့နှုတ်တော်ထွက်တရားစကားအတိုင်းစဉ်းစားဆင်ခြင်းကြင့်ကြံပြောင်းလဲကြပါစို့နာစင်သူအားလုံးပေါ်ဖျားခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေဂျေတခွက်ပေးပါယေရှုတောင်းရာဂျေအိုရှင်တော်သည်မှာYou don't die.
ညီမမသာစီစဉ်ရဲ့နိုင်စင်ထုံးလွှင့်တဲ့မိနစ်30အတန်ဆိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာစီစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.